အားလုံးကိုမင်္ဂလာပါချင်းတွဲချင်းရည်စားထားခြင်းနဲ့ပတ်သက်ပြီးတော့မှကျန်စာကဘာပြောထားသလဲဆိုတဲ့မိကူလေးကိုတင်ဆက်ပြမှာဖြစ်ပါတယ်ကောရင်သုဩဝါဒစာဆောင်ဒုတိယစာဆောင်ခန်းကြီး6အပိုင်းကြီး14မှာမယုံကြည်သောသူတို့နဲ့တွဲဖယ်၍စင့်ကျင်ဘက်ဖြစ်သောတဘိုးကိုမထမ်းကြနဲ့တရားသောမူသည်မတရားသောမူကိုအဘယ်သို့လက်ခံနိုင်မည်နည်းအလင်းသည်မမိုင်းနှင့်အဘယ်သို့ဆက်ဆံနိုင်မည်နည်းဆိုပြီးကျမ်းစာကဖော်ပြထားပါတယ်။ချင်းတွဲချင်းရည်စားထားခြင်းနဲ့ပတ်သက်တဲ့စကားလုံးကတော့ကျမ်းစာထဲမှာဖော်ပြထားတာမတွေ့ရပါဘူး။ဒါပေမဲ့ဘုရားသခင်ရဲ့နှုတ်ကပတ်တရားတော်ထဲမှာအနောင်ဖက်ကိုရွေးချက်ခြင်းနဲ့ပတ်သက်ပြီးတော့မှလိုက်နိုင်ရမယ့်သုံးသပ်မှုတွေဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်။ခရစ်ယာန်တဦးအနေနဲ့ကိုယ့်ရဲ့ဘဝလက်တွဲဖို့ကိုရွေးချယ်သောအခါမှာပထမဦးဆုံးထပ်သွင်းပြီးတော့မှစဉ်းစားရမယ့်အရာတစ်ခုကခရစ်တော်ကိုမိမိရဲ့ဘဝကတည်းကပိုင်ရှင်နေတဲ့လက်မခံထားရသေးတဲ့သူကိုရှောင်ကြဉ်ဖို့ရန်အတွက်အရေးကြီးပါတယ်။ဘုရားသခင်ကမယုံကြည်သောသူတို့နဲ့တွဲဖက်၍စင့်ကျင်ဘက်ဖြစ်သောတပိုးကိုမထမ်းကြနဲ့ဆိုပြီးတော့မှကျမတို့ကိုအထူးသတိပေးထားတာတွေ့ရမှာဖြစ်ပါတယ်။အကယ်၍နွားတရှင်ကိုလက်ချုံဝေးရန်အတွက်ပြင်ဆင်သောအခါမှာအာနေတဲ့နွားနဲ့ဒီအာကြီးသောနွားကိုကျမတို့လက်ချုံဝေးရန်အတွက်ဒီတပိုးပေါ်မှာတင်လိုက်တဲ့အခါမှာအဲ့နွားနှကောင်ကလေတူတူအရှိကိုသွားလို့မရဘူးအဲ့နွားနှကောင်ကလဲနေတာကိုတွေ့ရမှာဖြစ်ပါတယ်ပြောချင်တာကခိုင်းတဲ့အလုပ်ကိုပြီးအောင်လုပ်ဖို့ရန်အတွက်ခက်ခဲလာပါတယ်အမျိုးသမီးနဲ့အမျိုးသားတို့အနောင်ပြုသောအခါမှာသူတို့တွေကအဖွဲတွေတစ်ဖွဲဖြစ်လာပါတယ်အကယ်၍များသင်အိမ်တော်ပြုသောပုဂ္ဂိုလ်ကယုံကြည်ခြင်းမှာမတူဘူးယုံကြည်ခြင်းတစ်ခုနဲ့တစ်ခုကစန့်ကျင်ဘက်ဖြစ်နေတဲ့ဆိုရင်ဒါကတဘိုးမညီသောအဖွဲကလေးဖြစ်လာပါတယ်အဲ့လိုမျိုးတဘိုးမညီသောအဖွဲနဲ့အိမ်တော်ပြုသောအခါမှာလင်မယားစီလုံးမှုကကြံတဲ့လူတယောက်ရဲ့ယုံကြည်မှုကနေပြီးတော့မှသွေဖြစ်သွားတာကိုလည်းတွေ့ရမှာဖြစ်ပါတယ်အချိန်ကြာလာတဲ့အခါမှာပြာဝေယုံကြည်သောသစ္စာရှိသောအမျိုးသမီးအမျိုးသားကသီယဝိညာဉ်မှာတဖြည်းဖြည်းနဲ့အားအင်းနေနေလာပါလိမ့်မယ်အဲ့ဒီအကြောင်းကြောင့်ယုံကြည်သူပြားရှင်သားသမီးတယောက်ကတကင်ခွတ်တော်ပြာဝေမယုံကြည်သူတယောက်နဲ့အိမ်တော်မပြုပွေရန်အတွက်ကျန်းစာကနေပြီးတော့မှသွန်သင်ထားခြင်းဖြစ်ပါတယ်အိမ်တော်မပြုခင်မှာလိန်ဆက်ဆံခြင်းနဲ့ပတ်သက်ပြီးတော့မှကျန်းစာထဲမှာဘယ်လိုဖော်ပြထားသလဲသက်တော်လုံးဤဩဝါဒစာဆောင်ပထမစာဆောင်အခန်းကြီး၄အငယ်၃ကနေ၅မှာဘုရားသခင်၏အလိုတော်ဟူကသင်တို့သည်မတရားသောမိထုံကိုကြည်ရှောင်၍သန့်ရှင်းစေခြင်းက၎င်းဘုရားသခင်ကိုမသိသောသာသနာပါလူတို့သည်ကိလေသာတမက်ခြင်းရှိတကဲ့သို့မရှိသင်တို့အပေါင်းသည်သန့်ရှင်းခြင်းအတည်တည်တည်ခြင်းနှင့်မိမိကိုယ်ကိုမိမိထိန်းတတ်စေခြင်းက၎င်းဤအမှုရာ၌လွန်ကျူး၍ညီကိုတို့ကိုပရိယေအားဖြင့်မပြစ်မစေခြင်းက၎င်းအလိုတော်ရှိ၏ကျမ်းစာထက်ကနေပြီးတော့မှအဲ့တော်မပြုခင်လိန်ဆက်ဆံမှုမရှိတဲ့အကြောင်းပြောပြထားတဲ့ဇန်ပိုက်ပဲဖြစ်ပါတယ်အကယ်၍သင်ကသင်ဘဝလက်တွဲပေါ်ကိုသင်ရှာနေတယ်ဆိုရင်ဤချိန်မှာဤအကြောင်းအရာကိုစွတ်တောင်းခြင်းအပြင်ဘုရားသခင်မှာတင်ပြဖို့ရန်အတွက်တောင်းဆိုဖို့ရန်အတွက်အစံပေးချင်ပါတယ်ဘုရားသခင်ကဣဇက်ရီဘက်ကာယာကုပ်နဲ့ကျင်းသာထဲမှာမြောက်များစွာသောသူတွေကိုအံ့ဖွဲ့ရာနီလန်အားဖြင့်သူတို့ရဲ့ဘဝလက်တွေဖို့ကိုဘုရားသခင်ကပြင်ဆင်ပေးခဲ့တာကျမတို့တွေ့ရပါတယ်ထွန်းလီတူစွာပဲတင်းတွက်အကောင်းဆုံးဘဝလက်တွေဖို့ကိုဘုရားသခင်ကရှာပေးနိုင်ပါတယ်တပည့်ကျန်ခရင်သုံးငယ်6မှာပေါ်လျက်ရာ၌ထာဝရဘုရားကိုမျက်မှောက်ပြုလို့တို့ပြုလေဒီလန်ခီတို့ကိုပက်ပြင်တော်မူမည်။သွားလေရရလို့ပြောသောအခါမှာသင်ပေါ်ဝါရဲ့ခြေလန်တိုင်းမှာသင်ဘုရားသခင်ကိုမျက်မှောက်ပြုပါ။သင်ရဲ့လောက်ဆောင်ရမယ့်အရာအားလုံးမှာဘုရားသခင်ကပက်ပြင်နိုင်စွမ်းရှိတယ်ဆိုတဲ့ဘုရားသခင်ရဲ့ကတိတော်ပဲဖြစ်ပါတယ်။သက်ရှင်သောခရစ်ယာန်တဦးအနေနဲ့ဘုရားသခင်ကသင်ရဲ့ဘဝလက်တွဲဖို့အတွက်အော်ဖွဲရနီလန်နဲ့သင်စီကိုပို့ဆောင်လာပေးနိုင်တဲ့ဆိုတာကိုသင်ယုံကြည်စိတ်ချမှုရှိဖို့ရန်အတွက်ကျွန်မတိုက်တွန်းအားပေးချင်ပါတယ်ဒီလိုမျိုးစဉ်းစားသောအခါမှာလူတစ်ယောက်ကအရင်ချော်လို့အရင်လာလို့သင်တွေ့လိုက်တဲ့အခါမှာသင်ကိုစိတ်ဝင်စားစရာဖြစ်အောင်
ဆွဲဆောင်မှုရှိသောအခါမှာအဲ့လူကိုလက်ထပ်ရမယ်လို့မပြောပါဘူး။သင်ရဲ့ပိုင်းခြားနိုင်တဲ့ဉာဏ်ပညာကိုသင်သုံးပြုရမှာပဲဖြစ်ပါတယ်။အဲ့ဒီပုဂ္ဂိုလ်ကသင်တွေ့အကောင်းဆုံးဟောမဟုတ်ကိုလည်းဘုရားသခင်ကပိုင်းခြားနိုင်တဲ့ဉာဏ်ပညာကိုသင်ကိုပေးနိုင်ပါတယ်။ဘုရားသခင်ကသင်တွေ့အကောင်းဆုံးလူကိုသင်တွေ့ပြင်ဆင်ပြီးသောအခါမှာသင်ကလည်းအကောင်းဆုံးဘုရားသခင်အလိုတော်တိုင်းအသက်ရှင်သောမိသားစုကိုတာဝန်ယူတဲ့အရေးချင်းနဲ့ပြည့်စုံသောအခါမှာဤပုဂ္ဂိုလ်ကသင်တွေ့အသင့်တော်ဆုံးဖြစ်တယ်မဖြစ်ဘူးဆိုတာအထောက်အထားတွေကိုဘုရားသခင်ကသင်တွေ့ပြင်ဆင်ပါလိမ့်မယ်ဘုရားသခင်ကအဲ့ဒီအထောက်အထားတွေနဲ့သင်ကိုပြောပြပါလိမ့်မယ်အဲဒါကြောင့်လို့ဘွာလက်တွေ့ဖို့ကိုရှောက်ဖွေနေသောလူငယ်လူရွယ်တွေလူကြီးသူမတွေအားလုံးဘုရားသခင်ထံကနေပြီးတော့မှမိမိရဲ့ဘဝလက်တွဲဖို့အတွက်အကောင်းဆုံးကိုပြင်ဆင်ပေးနိုင်မယ်ဆိုတော့ယုံကြည်ခြင်းရှိဖို့ရန်အတွက်ဤသင်ရဲ့ဘဝလက်တွဲဖို့ရှာဖွေရေးကိုဘုရားသခင်စီမှာစကတ်အနံပါသင်ကိုယ်နိုင်ကိုကအကောင်းဆုံးလူတစ်ယောက်အနေနဲ့သင်အသက်ရှင်သောအခါမှာသင်အတွက်အကောင်းဆုံးလူကိုဘုရားသခင်ကပြင်ဆင်ပေးနိုင်ပါတယ်